အခြေအနေမျိုးမျိုးကြောင့်ပေါ့ရိုက်ခဲ့ရတာတွေနေရာမရခဲ့တာတွေအဖြစ်အချို့ရင်းနေနဲ့ပါဝင်ခဲ့ရတာလေမျိုးမျိုးရှိတာပေါ့နော်ဒါပေမဲ့ခုနောက်ပိုင်းကျတော့ကိုယ်လည်းနည်းနည်းလက်ခံလာတယ်အာကိုယ်လည်းလုံနိုင်မယ်လို့ယုံကြည်ကြတဲ့ character လေးမျိုးစုံကန်းလန်းလာအတွက်ဘဝပို့ပျော်တာပေါ့လေကိုမဟုတ်တဲ့တခြားလူတယောက်ရဲ့စိတ်ခံစားချက်တွေဘဝတွေအခြေအနေတွေကိုဟိုအဲ့လိုမျိုးခံစားသက်ဝင်စီမျောပြီးတော့လှုပ်ရတာဆိုလေကိုကိုရန်လည်းလို့တရုတ်ဆောင်တော့ငယ်ငယ်ကတည်းကကြိုက်တယ်ယူသွတ်တာဆိုတော့ကိုရဲ့ဝါသနာနဲ့ကိုရဲ့အလုပ်ကံတွေကထပ်တူတော့ကြတယ်အခုဘိုးတို့ဒီမကြိုင်မှာမဟာ application မှာပြသမဲ့အဲမြစ်တန်မုံတိုင်းဇလန်တွေလေးကအဲတော်တော်လေးကိုကောင်းနေပေါ့နော်ဘိုးကလည်းအဲ့ဇက်လေးကိုဘိုးကိုလာပြီးတော့ကလန်းတဲ့ချိန်မှာဇက်လေးကိုဖတ်ကြည့်ရတဲ့အရန်ကိုကြိုက်လို့ဘိုးစစ်ချင်းလဲလက်ခံပြစ်တယ်ပြီးတော့ချိန်မဲ့ director လည်းဘိုးတို့ဆရာပဲ academy ညမမညီညီအောင်ဆိုတော့ဥညီဆိုတော့ဘိုးကလည်းဥညီနဲ့လည်းအရန်ရိုက်ချင်းစုံချင်တာနဲ့အဲဒီကားလေးကိုလက်ခံပြစ်တာပေါ့နော်အဲအိုက်ကားထဲမှာတော့သူကဟိုဟာပေါ့အိမ်နောင်တယ်ပေါ့အိမ်နောင်တယ်သူယောက်ျားကိုလည်းသူအရန်ချစ်တယ်ဒါပေမဲ့ယောက်ျားမသိတဲ့သူ့ရဲ့အတိတ်ကအဖြစ်ပြက်တွေလည်းရှိတယ်ပေါ့နော်အဲဒီအဲ့ဒီအချိန်မှာသူ့ရဲ့အတိတ်ကအကြောင်းတွေပေါ်မှာကြောက်တာရောယောက်ျားရဲ့အချစ်ကိုလိညာမိသလိုဖြစ်မှာအဲ့လိုပဲဇကားလေးရောမထင်မှတ်ထားတဲ့လက်ကွက်တွေနဲ့ဆိုတော့လေတော်တော်လေးကိုကောင်းတယ်သူကအပိုင်းတစ်ပါ intro ဝင်ပြီးတော့အပိုင်းနှစ်လောက်မှာကသူစပြီးတော့တန်ဖို့တက်သွားပြီဆိုတော့လေအဲပရိသတ်တွေလည်းတော်တော်စိတ်ဝင်စားမယ်လို့ပို့ထင်ပါတယ်ဟုတ်ဘိုးကလည်းအဲ့လို character အပြောင်းလဲတွေလောက်ရအရင်ကြိုက်တယ်အဒီအရှိမဆိုလို့ရှင်လေဒီဘိုးရဲ့ဓာတ်မှတ်တိုင်တစ်ခုဖြစ်တဲ့ဒီအိမ်အောင်ဒီဇလန်းတွဲလေးရတော့ဒါဘိုးတော်တော်လောက်ခွင့်နေလောက်ခွက်တွေပရိသတ်အားပေးမှုအများဆုံးရတဲ့ဇကာပေါ့နော်အဲ့အရှိမဆိုလည်းလို့ဘိုးဇကာတကားနဲ့တကားတော့လို့ပေါ့ဟိုဟိုကွဲအောင်ပေါ့လူကတော့လေဒီလူပဲတယောက်ဆောင်တာဖြစ်တဲ့ဖြစ်ပေမဲ့လည်းနည်းနည်းလေးကွဲသွားအောင်ပေါ့နော်ဖက်ရှင်ဘိုင်းနေမိတ်ကပ်ဘိုင်းနေအိုက်တီဘိုင်းနေအစားဖို့ကွဲသွားအောင်တော့အမ်တယောက်ဆောင်တယ်တကားမှာတော့မတူညီတဲ့ character လေးတွေတော့ဘိုးလိုလောက်ရလဲကြိုက်တယ်ပေါ့နော်အခုဒီကားဆိုလဲဟိုပရိသတ်တွေလို့အရှိမညီနေကြရိုးရဲအေးတာလည်းမဟုတ်ဘူးအလုတ်အလောင်လည်းမဟုတ်ဘူးဒါကလို့အိမ်နောင်တဲ့မိမတယောက်ရဲ့စိတ်ပေါ့နော်အဲအဲ့ဒါလေးကိုပြသွားတာပေါ့လွာကိုတယောက်တည်းကိုပဲသစ္စာရှိရှိနဲ့အမြဲတမ်းချစ်နေတယ်ဆိုတာကိုယုံကြည်ပေးပါအဲကာရက်တာတစ်ခုဆိုလို့ရှင်ဘိုးစီရောက်လာလို့ရှင်တော့ဘိုးကကိုလုံနိုင်တဲ့ character ကိုအတွက်လဲအဲပိုင်ပိုင်နိုင်နိုင်ဖြစ်မဲ့ character မျိုးဆိုတော့နောက်ပိုင်းရွေးပြီးလက်ခံပြတာပေါ့နော်အရင်ကကြတော့လဲအဲဟိုဘယ်လိုပြောမလဲအခြေအနေမျိုးမျိုးကြောင့်ပေါ့ရိုက်ခဲ့တာတွေနေရာမရခဲ့တာတွေအဲအဖြစ်အချို့ရင်းနေနဲ့ပါဝင်ခဲ့ရတာလေမျိုးရှိတာပေါ့နော်ဒါပေမဲ့ခုနောက်ပိုင်းကျတော့အဲကိုလည်းနည်းနည်းလက်ခံလာတယ်အဲကိုကိုလည်းလုံနိုင်မယ်လို့ယုံကြည်ကြတဲ့ character လေးမျိုးစုံအဲကန်လန်းလာအတွက်ဘိုးကတော့ပို့ပျော်တာပေါ့လေကိုကတော့တယောက်ဆောင်တယောက်ဖြစ်တဲ့အတွက် character ဘောင်းစုံကိုလှုပ်ချင်တယ်လှုပ်ကြည့်ကြည့်နေအဲ့လိုမျိုးပေါ့ဟိုအတာတွေကတော့ကိုမဟုတ်တဲ့တခြားလူတယောက်ရဲ့စိတ်ခံစားချက်တွေဘဝတွေအခြေအနေတွေကိုဟိုအဲ့လိုမျိုးခံစားသက်ဝင်စီမျောပြီးတော့လှုပ်ရတာဆိုလေဘူကိုရန်လည်းလို့တရုတ်ဆောင်တော့ငငယ်ကလေးကိုကြိုက်တယ်ယူသွတ်တာဆိုတော့ကိုရဲ့ဝါသနာနဲ့ကိုရဲ့အလုပ်ကံတွေကထပ်တူတော့ကြရပေါ့နော်ဟုတ်ဒါမှမဟုတ်အရင်ငယ်ရဲ့လည်းပါသေးတယ်ဟုတ်တယ်ဟုတ်ဒီကတော့အနေရမရခဲ့တဲ့ဟုတ်ကဲ့ပါဟုတ်အဲ့လိုပေါ့ဘူကငငယ်ကလေးကနည်းနည်းလို့တိတ်ငယ်တည်းယုံကြည်မှုလည်းကိုကိုမရှိဘူးခုချိန်ကြီးလည်းယုံကြည်မှုတိတ်မရှိဘူးကိုကိုလေအဲ့လိုပေါ့ယုံကြည်မှုအားနည်းသေးရပေါ့နော်အဲ့လိုကိုကိုယုံကြည်မှုတော့တိဆောက်နေတုံးပဲပေါ့အဲ့လိုတဲ့အဲဘယ်လိုလဲဆိုတော့တခုဆိုကိုကအကြီးဆုံးနဲ့ဖြစ်တော့လေတခုဆိုလို့ရှိရင်ဘူကကိုထက်အဲကိုရဲ့ဘေးနာပဝင်းချင်းနေအတိုင်းဝိုင်းနေအရန်ကယူဆိုင်တက်တယ်တဲ့မှာပါတယ်အရန်ကယူဆိုင်တက်တယ်အဲပြီးတော့ကိုကယူဆိုင်ပို့တဲ့သူများကိုပဲကယူဆိုင်ပို့တယ်ကယူဆိုင်ပေးချင်တာတွေလှုပ်ပေးချင်တာတွေသူတို့တောင်းဆိုသည်ဖြစ်စေမတောင်းဆိုသည်ဖြစ်စေဒီလိုမျိုးတွေလှုပ်ပေးရတယ်ပေါ့နော်အဲ့ချိန်မှာကိုနည်းနည်းပျောက်ဆုံးလာတယ်ပေါ့နော်ဒီကိုဗစ်တွေအဲဘိုးတို့ဒီနားလိုက်ရတဲ့ဒီ3နှစ်ကျော်လောက်ကာလအတွင်းမှာတော့အကွာလဲအသက်ရွယ်ပိုင်ဆိုင်တစ်ခုရောက်လာတဲ့အချိန်မှာအကုကုကိုပို့ပြီးတော့ချစ်တက်လာဖို့အတွက်ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာတွေပြင်ဆင်ခဲ့ရတာတွေရှိတယ်။အဲငကိုတွေကလို့အားငယ်တဲ့တင်ငယ်စိတ်တွေကိုကိုဖြေဖြောက်ခဲ့ရတာရှိတယ်။ဟိုဘုံမမဟုတ်ပါဘူး။အဲလူပညာလောကမှာလို့တက်ရတာခက်ခဲကြမ်းတမ်းတာတွေပေါ့နော်။အနေခံရတာတွေနေရာဥစားပေးမခံရခြင်းတွေ
ฉีจริงแข็งจริงถ้าเนี่ยส่งมาไปจงดูจ้าไปส่วนแต่ช่วงจ้าเลยว่าบูบอนะตัวเอซซีนี่ไปพี่ๆลีเนี่ยปกมันลีไปดิลูลีไปก้าวเนี่ยดิลูลีไปสัตว์สัตว์ตัวซะถ้าตัวมีเนี่ยมีบ่นักเก็บมากูรีจูซาเกียร์กูรีดิอันนี้แข็งอันนี้แข็งเงี้ยแหละพี่ตั้งลาเลยมีอะไรไปบ่เนาะแต่เรียลเลยดิลูบาเวลูไรจงด้วยเนี่ยล่ะส่วนเลยกูไปกูมาอามตินโลเชียอามตินทายพิวเล่บ่เวชีเลยไอ้เรื่องบัวรอกูพิชินะกูเล่าชินะว่าสิ่งที่มาอย่างเงี้ยมีอะไรสิ่งเนี้ยด้วยกูยังพิชินะสันน่าว่าก้าวซงเนาะจูซานี่เซ่บ่เนาะครับกูว่าแบบแต่เนี้ยจะได้อ่างเงี้ยครับดูเป็นอะไรแบบนี้ปีนี้ก็เราเน้นแข่งอะไรต่างๆแล้วที่เสร็จได้จากวันนี้นะมีโจมีอะไรเฮ้ยจ้าบุเรผู้รู้ดีอันนี้เป็นยาสารอะไรเช่นมาดีดีเราดีเลยมันลงชินเอาว่าเราไม่รู้ปอนเราเนี่ยอีเนี่ยมีความเดียวละลงอ่ะดีลงเนี่ยกูนะสั่งจิ้มบะจิ้มพี่เนี่ยกูว่าเลยดีกาการมีโอ้ยงี้ก็ยังเลยลูกแม่ลีปากาเนี่ยแต่ละไปเอาเลยยังคิดมีเนี่ยไต้หวันเลยมั่วซัวเลยกูจะโดนเนี่ยจันปลุกยามเลยที่โอ้ตั้งแต่จิ้มพี่เนี่ยปอนะแล้วว่าโอ้ดูยังคงยาวช้าอะไรเฉยมากูเงี้ยว่าปงสันเนี่ยที่ไลฟ์สไตล์แล้วว่าเฉยว่าอะไรเฉยมาเนาะอันนี้ฮันเนี่ยพัฒน์ไปเนาะที่โหแต่อันนี้เราไม่ได้เราชี้อะบอสเขาสู้จูกังจูรีบอสพี่ที่เราเอี้ยงกูเปลี่ยวเลยที่กูยังจูซาอาทอมุยาเลจังเลยกูสู้รู้สิกูรู้จีเน่บัวเลยกูท้าจีเน่มีบ้ากูท้าจีเน่บัวเลยปูเฉวยเน่ปูเราปีนายเกเรพันนี่ปีนายเกเรจูซาปีนายกูเลยจีเน่เดออายาเลยงานลงแรงเกเรบ่เนาะดิลมิโอเลสเลยเขาอธิการปริตติชิปีเนาะบูมิตาเรปีตรวจจำเลยป้าป้าเลยเขาปริตติเลบูคุโรชิปีด้วยบูอันใหญ่ที่สุดจมาเลยนักเทศแลนด์ด้วยดีมาเลยอาปีวิบันปีบ่าองลุเลยเปียจมาเลยปริตติเลสนานเนี่ยบูว่าจะได้จับว่าดิสุดต้องปีบ่าเลยใช่